จ้าพี่ยีท่าดาတော့လေးဟိုလောက်ရှိပြီထင်တယ်ကျွန်တော်စိတ်တခုနှစ်လရှစ်လလောက်ရှိပြီထင်တယ်จ้าพี่ဟိုဒီချင်းလေးကိုแชร์မယ်แชร์မယ်နေပဲသူ့နာမခဏနေပါဦးအေးစိလေးနေလိုက်ပါဦးစိတ်ပါတဲ့အချိန်ဟိုဖီးရှိတဲ့အချိန်မဲ့လောက်ပါလို့ဒီသချင်းသွင်းနေဆိုတာဆိုပြီးဟိုအိမ်မှာပဲကျွန်တော် home studio လို့ထားဆိုတော့ကျွန်တော်ပဲအတန်ဖတ်မိတော့ပဲအတန်သွင်းမိသူ့အတွင်းနဲ့ထင်းနေသွင်းလိုက်အဲ့လိုပေါ်ပါလေးနေပဲကွာမြတ်တို့နဲ့အရေးကြီးဖြစ်ပြီးတော့ပရိသတ်စီကိုแชร์ပေးပြတာပေါ့ပေါ်တော့ချင်းကတော့အရင်ဟိုပေါ့တွေ့လူလေးနဲ့ကြည့်တော့မဟုတ်ဘူး ပေါ်ပါပါလေးနဲ့လူငယ်ကြားမှာနားထောင်မယ်ကလေးကြားမှာနားထောင်မယ်ပရိသတ်တွေလူငယ်ဆယ်ကျော်တက်တွေကြားမှာနားထောင်လို့ရအောင်မယ်လုပ်ထားပါဟုတ်ချွဲတယ်ကလေးတယောက်လို့ချွဲပါကလေးတယောက်လို့ချွဲရတဲ့အတွက်ကျွန်တော်ကလူကြီးဆန်တာပေါ့နော်ခါလေကြားတော့ရှင်လေသူလူကြီးဆန်တာလေးလည်းရှိပါတယ်ကလေးဆန်နေတော့ဒါ main ကလေးတိုင်းကိုချစ်တဲ့ဘသူ့မဆိုပါကလေးဆန်နေကြတာပဲလေအဲ့ဒါဟိုဟိုကိုကလည်းရောက်ကြားဖြစ်သွားပြီလေသူရဲ့အမျိုးသားဖြစ်သွားပြီဆိုတော့ဘိုးဘီးနားလည်းပေးရဘိုးဘီးတော့ချော့ရဟုတ် ကျွန်တော်ဆိုစေချင်တာဆိုဗာဘလို့ဆိုရှေ့မှာကတဘုတ်ရှိရလေအမားအမားကတော့မိမအေးလို့အမားသချင်းကြတော့ဆဆဘူးညံထွက်ချင်းကြတယ်လင်မြန်လေးကိုရန်ဖြစ်လိမ့်မယ်လို့အဲ့တော့ကြောက်ကြောက်ချစ်တဲ့အကြောင်းလေးဆိုပါလားလို့ဆိုကျွန်တော်ရေးပြီးဆိုခိုင်းတယ်ဟုတ်အဲဒါကတော့အမားတော့ပို့ပြီးတော့ပို့သွားတာပေါ့နော်ဘာကြောင့်ပို့သွားလဲဆိုတော့ပထမဦးဆုံးလေ ชวนมวยนี่โหไม่ทันนะเปฐมาอุซงตะชิ้นสรแล้วปุ๊บซอปูพี่แล้วใส่ဝင်ซะจ๋าบ่เนาะดีปุ๊บนี่แหละตูอธิกก็ตูปริตัตติอะตั่วบาโหตูปริตัตติอะตั่วบาเพตูปริตัตติตูโหยาตะเลยตะမျိုးเล่นเนี่ยเมียนอ่ะอ๋อโหจนเราอ่ะตูอะမျိုးသားเตี่ยวนี่เนี่ยไปเปียโหตะต่ายเนี่ยอป้ายเลยอ่ะบ่เนาะสะปุ๊บไปอ่ะบาดาบาเว้ยกูไม่มาอ๋ออะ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 เลยบ่าครับตูสอดาเออเจอไอ้ก้าเนี่ยอ่ะฮุน่ะเปียวเลยเจอคนเซ 80 ပါတော့ကျွန်တော်အဲ့ကားကြီးရည်ရောဟုတ်နာပြောတယ်ကျွန်တော်ခုနှစ်ဆယ်ရှစ်ဆယ်လောက်တော့အမှတ်ပြီပါဟုတ်အခွေထွက်ဖို့တော့မရှိဘူးဇကားတော့ခဏခဏလာပြောတယ်ကျွန်တော်ကတော့ဟိုစာချုပ်ရှိနေတော့ဟိုအစင်မပြေဘူးလေအပြင်ထွက်ရိုက်ဖို့ဆိုတော့မိမနဲ့ကဟိုပါလဲမရိုက်ပြသေးဘူးလောလောဆယ်တော့ဟုတ်ဒါလည်းမိသားစုကခလေးလေးကိုပြောလာဟောခလေးကလိုပါသေးတယ်ကျွန်တော်တော်မှသိနာမလဲဘူးပြန်ဆိုခလေးက
lah mau mesir lah mau siap jual ni yang tangan ni yang so balai tu siapa balai tu wah pihon tu mungkin tu bawa bawa be mungkin tu kaya je alu alu ni nama leh bono nama leh kaya je nama leh dah memang je alu cik bawa kaya bapio tu memang tu kau leh balu jangan tu leh alu ane senja kau memang jangan alip jangan itu apalum ini memang tu apalum yang awal leh balu leh kau alu senja ni dah jauh jauh leh alu pihon melu temari bapio leh mama memang kau be cawa lah memang ini jodoh alu jela mau bau, enak dilu milai lu dilu, yang mila tu, alam yang jangan biasa. Tapi ni ni ada sebiji orang yang itu lau siapa dia, MDB le yang itu lau siapa le, itu lau maba, jangan lu punya lu siapa punya, biro kaya siapa, di tapi MDB itu lau maba, jangan yang itu lau siapa. Fung biro malu ya, mau mai dilu bawa no inang jah dalam cemaroh, macam lu lo. Oh, belum jom le. Bah doa kelak doa dengan ni, belum mula lo pesi jom no. Biar nak aku aku le, oh lulu apa, an ni lulus le. Tapi mula aku malah lulus ni esok. Macam tuh ibu bapa no, betul mah. Aku sada, macam orang mesti bawa nak kau doang lah so, betul mah mesti jaro. Bapa pih bah api jaro perit aja. Cepat macam ni temar eh. Cina bapa pih cina apa no, cina ni ni bapa mah. Shudu ni ni lor, tanai ni apa ni. Cina anu punya lulus ni, sabi lo cina. Di tempat ini lelalu tuan mesin, kai lelalu tuan mesin, api bau, cina lemnya ni, okay.